อันนี้ปารีนะท่านนับปารีเรจัตเวสส่งสุนิมุริโกลาเมจโนไวลาด้วยมาพิลุตัวเมรุอันนี้ปารีที่ไปงงหนอรูปเดียมกุยได้เงินจีจุตัวดาวอมุญโยกามีมาลังกุทีวิจโจสุไลวาเรเอล่าจโนรูวารูบราอูบาอูเชนยอริยาเรมาทำเอาเกมโฮมลุยะว่าอยู่ที่จาวูไอ้ที่จานเนปเตติโรจิโรวะดูรันนิกิเตยาตัวดาวสุนิมังกุที่ขาดเดมาวะทับุเรมาทับุดูรันตุมโยจ้าเจได้จโนวะเซบิกาวเรบาบะโอเคလက်ရှိမှာအန်ဒီနဲ့တွေ့ဆုံဆွေးနွေးဖို့အကြောင်းပြထားတဲ့ပါတီအဖွဲ့အစည်း12ဖွဲ့ရှိနေပြီးအဲ့ဒီထဲမှာကချင်ပြည်နယ်ပြည်သူ့ပါတီ၊လီစုအမျိုးသားဖွံ့ဖြိုးရေးပါတီ၊အထူးဒေသနဲ့ UDSA ဝါအဖွဲ့၊အထူးဒေသလေးမိုင်းလာအဖွဲ့စတဲ့အဖွဲ့တွေလည်းပါဝင်နေပါတယ်။ပြည်နယ်အဆင့်ပြည်ထောင်စုအဆင့်အစိုးရအဖွဲ့ဖွဲ့တဲ့နေရာမှာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မျိုးဖွဲ့စည်းသွားမယ်လို့ NLD ပါတီဘက်ကပြောဆိုထားတာကြောင့်ပါတီချင်းတွေ့ဆုံရမှာအဲ့ဒီကိစ္စကိုထည့်သွင်းဆွေးနွေးသွားမယ်လို့ကချင်ပြည်နယ်ပြည်သူ့ပါတီဥက္ကဋ္ဌပြည်သူဒေါက်တာမနန်တူကြကဆိုပါတယ်။တို့ကျွန်တော်နဲ့တွေ့ဆုံနေချင်းဘယ်လိုပုံစံနဲ့တွေ့မလဲပေါ့ဒီအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းသွားမယ်ကိုမာရွတ်ပြည်နယ်မှာရွတ်ဆဲခါကြတော့ဒီကိစ္စတော့ဆွေးနွေးရမှာသူတို့ပုံစံဖွဲ့စည်းမလဲအစိုးရတို့ရဲ့သဘောထားဆိုတာယူပြဖို့လိုနေတာတိုင်းသားပါတီတွေနဲ့တွေ့ဆုံညီနိုင်မဲ့အလို့ဖွဲ့ကို NLD ပါတီဘက်ကဒီဇင်ဘာလ2ရက်နေ့မှာဖွဲ့စည်းခဲ့ပြီးအဲ့ဒီအဖွဲ့ကိုမကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မွန်းညိုကင်းပြည်နယ်ဝန်ကြီးချုပ်ဒေါက်နန်းခင်ထွေးမြင့်နဲ့NLD ပါတီဘဟုလုံးမှုဆောင်အဖွဲ့ဝင်ဦးအင်ထောခါနော့ဆန်တို့ကဦးဆောင်သွားမှာပါပါတီကဖွဲ့စည်းလိုက်တဲ့အလုပ်ဖွဲ့ရဲ့လုပ်ငန်းတော်ဝင်တွေပတ်သက်ပြီးဘာတွေလှုပ်ဆောင်သွားမလဲဆိုတာကိုဒေါက်တာအောင်မွန်းညိုကအခုလိုရှင်းပြပါဗျာကျွန်တော်သွားတဲ့ဒီစဉ်မှာအနိုင်ရတဲ့ဒီနယ်အဖြစ်အနိုင်ရတဲ့တော့တကယ်ကိုနိုင်ပါတီရင်းနဲ့ကျွန်တော်ကပြည်သူစီနေပြီးတော့သူတို့သဘောထားကဘလို့ရှိတာတော့ဟုတ်လားဒီနယ်ကတော့မဥစ္စာလူကျင်တာလားသူဥစ္စာလူကျင်တာလားဥကြီးလူကျင်တာလားဘာလူကျင်တာလဲဒီနယ်ကရမှာပေါ့လူမြာလူလူအရုပ်အဲ့ဒါကြီးကသူကအဲ့ဒီနဲ့မသိမယ်လက်ရောမယ်မလက်ရောဘူးသဘောတူတယ်မတူနဲ့ဘာမှမပြောရပါဘူးတွောမယ်တွောမယ်ဒီကနေမဟုတ်ဘူးသူတို့ပြောကြလားသူတို့ကသူကနားထောင်ပြီးသားမှာဟလာဒီကတော့တရားပြည်နယ်မှာတော့သဘောထားရှိတယ်အကျန်းပြည်နယ်မှာတော့အဲ့ဒီနဲ့တော့သဘောထားရှိတယ်စသဖြင့်သူတို့သဘောထားပြီးသူတို့လူလာချက်တွေတောင်းဆိုချက်တွေကဘာကြီးဖြစ်ပါလဲဆိုတာကိုသူ့ကိုကြီးနဲ့မင်းများပြီးတော့မှဒီတော့ဘိုးအလုံးမှုကြောင့်ဘိုးပြန်ပြီးပြင်ပြသွားပါအဲ့ဒီသဘောပါလေတိုင်းနာဒေသတွေမှာအင်အားကြီးပါတီတွေဖြစ်တဲ့ရခိုင်မျိုးသားပါတီ ANB ၊ချန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ SND နဲ့ဘုံညညိုရေးပါတီတို့ကတော့ NLD နဲ့တွဲဆုံဖို့အကြောင်းပြထားတဲ့စီရင်ထဲမှာပါဝင်သေးပါဘူး NLD ပါတီရဲ့ဖိတ်ခေါ်စာနဲ့ပတ်သက်ပြီးလက်ခံကြိုးဆိုပေမဲ့လည်းအဲ့ဒီဖိတ်ခေါ်စာဟာရေးပူရသဘောဆန္ဒကြောင့်တွဲဆုံဆွေးနွေးဖို့အတွက်ရှင်းရှင်းလင်းလင်းရေးသားပြီးဖိတ်ခေါ်တင်တယ်လို့ရခိုင်မျိုးသားပါတီဥက္ကဋ္ဌဦးသာထွန်းလာကပြောပါတယ်နာကတော့ဟိုအဲ့ဒီတွဲဆုံဆွေးနွေးတဲ့အခင်းအကျင်းပေါ်မှာမုံတေပါလိမ့်မယ်တော်တော်ကြွတော့ကျွန်တော်တို့ကပကတော့ဟိုပထမတည်းကစာကိုရပါလေဟိုအလုံးလုံးမဲလုံငန်းကျင်နေပါမလားဘူးဆိုတော့ကျွန်တော်တို့ဟိုအပြည့်ပြည့်တဲ့တဖော်လို့ပြီးရှိပြီလေပထမပထမရှိကုန်ပါလေအခုတော့သူအဲ့လိုဟိုအလုံးဖွေးဖွေးတယ်ဆိုတော့ဒီလိုဒီအလုံးဖွေးကဟိုဟိုလုံမဲဟိုလုံငန်းကျင်နေပါမှာမုံတေပါလိမ့်မယ်လို့ပြောအဲ့လိုပေါ့ရှင်လက်ရှိမှာ NLD ပါတီဟာရွက်ကောက်ပဲအနိုင်ရထားပြီးအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မျိုးဖွဲ့စည်းဖို့ရှိနေတယ်လို့ထုတ်ပြောထားပါတယ်။ဒါအပြင်ရွက်ကောက်ပဲပြီး NLD ပါတီရဲ့ထုတ်ပြန်ချက်ထဲမှာနိုင်ငံဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုတိဆောက်အောင်မှာတိုင်းသားပါတီတွေအနေနဲ့ပူးပေါင်းပါဝင်ကြဖို့ NLD ပါတီဘက်ကလည်းတိုင်းသားလူမျိုးစုတွေရဲ့ဆန္ဒကိုအလေးထားဆောင်ရွက်သွားမယ်ဆိုပြီးရေးသားထုတ်ပြန်ထားပါတယ်ခင်ဗျာ။